စောနာကရှည်တန်ကလုံးဝကိုရက်သွားတယ်ဘာတမ်းမှမကြားရတော့ဘူးရုတ်တရက်ပဲအခန်းထဲကနေတယောက်ယောက်អော်တဲ့အတန်ကိုကြားခဲ့ရတယ်အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ခေါ်ထားပိုင်မေးချန်နယ်ကနေရန်နေကြိုးဆိုလိုက်ပါတယ်ကျွန်တော်ရဲ့လုပ်ဖို့ကိုင်မဲ့တူကသူ့ထက်တန်းကျောင်းကမမေးနိုင်တဲ့အကြောင်းတစ်ခုကိုပြောပြခဲ့တယ် Springfield ရဲ့ Central High School ဟာတရေတွေဝိညာဉ်တွေပေါ်တဲ့ကျောင်းလို့သူပြောခဲ့တယ်တခြားကျောင်းသားတွေကကျောင်းကြီးကတရေလျှောက်တယ်လို့သာပြောကြတာငါကတော့လက်တွေ့မြင်ခဲ့တာလို့ကျွန်တော်ကိုပြောတယ် Central High School က Springfield မှာပထမဦးဆုံးထက်တန်းကျောင်းမှာအစောပိုင်းစောက်ခဲ့တဲ့အုပ်တွေကြောက်တွေကိုယနေ့ထိထိန်းသိမ်းထားသေးပါအခုတော့အစာအုပ်အသစ်တွေဖြစ်ကုန်ပါပြီကျောင်းအောက်ပိုင်းမှာတန်လန်းတွေရှိတယ်ဆိုတဲ့အကြောင်းနဲ့လူတွေကိုတတ်ပြီးတွဲတောင်းရှိထားတဲ့လှိုင်ကောင်းရှိရဲဆိုပြီးတော့သတင်းတွေတော့ကြားဘူးပါတယ်ဒါပေမဲ့ဒါတွေကကောလာဟာလာတတ်ပါဒါပေမဲ့ပိုပြီးကြောက်ကြကောင်းတာကတရေကျောင်းအုပ်ကြီးရဲ့အကြောင်းပေါ့သူကသိုးသွန်းတဲ့ကျောင်းသားတွေကိုကြာဖို့နဲ့ရိုက်တက်တဲ့သတင်းမှာဒီအဖြစ်ပြက်ဒီသတင်းကတော့တကယ်ကိုဖြစ်ခဲ့တာပါဘိုးရင်ကစပင်းဖီးရဲ့ပထမဦးဆုံးကျောင်းဖြစ်တာကြောင့်လူတွေကလည်းသတိထားမိပြီးအပြောများလာကြတာပါအဲ့ဒါကြောင့်ကျွန်တော်တို့ဖွဲ့ကလည်းတခုခုလုပ်ဖို့အချိန်ရောက်ပြီလို့တွေးခဲ့တယ်အဲ့ဒီတွေးကတော့ကျွန်တော်တွေးပေါ့ငါတို့ပထမဦးဆုံး drama class ကိုဝင်ဖို့ကြိုးစားမယ် class မှာစောက်ပစီဖြစ်ဆိုတဲ့ခေါင်းစဉ်နဲ့ပြသက်ကိုပြင်ဆင်နေကြတယ်ငါတို့ဖွဲ့တဲ့ကိုတန်ရှင်းဖြစ်နေဝင်မယ်ပြီးရင်သူတို့ပြသက်တိုက်မယ်ပြီးရင်ငါတို့ဒီမှာပဲနေကြကြမယ်ဆိုပြီးတိုင်ပင်ထားကြတယ်ဒါပေမဲ့တိုင်ပင်တုန်းကလူတချို့ကတော့မလိုက်ရဲဘူးဆိုပြီးကြံနေခဲ့တယ်အဲ့ဒါကလည်းအဆင်ပြေသွားတာပါပဲကြံခဲ့တဲ့လူတွေကိုခွဲရတာအဆင်ပြေသွားတာပေါ့ကျွန်တော်တို့အဖွဲ၃ဘက်ခွဲလိုက်တယ်ကျွန်တော်နဲ့ Shrek Rich နဲ့ပေါ် Marshall နဲ့ Dan ဆိုပြီးတော့ပေါ့ဒီလိုနဲ့ကျောင်းထဲကိုညပိုင်းမှာစဝင်ခဲ့တယ်အဲ့ခေတ်တုန်းကဖုန်းတွေမပေါ်သေးတော့ဖုန်းပြီးထွန်းတယ်လည်းမရှိခဲ့ဘူးဒါပေမဲ့လာကြီးကထိန်းထိန်းသားနေတော့ကျောင်းဝန်းကြီးကိုကောင်းကောင်းမြင်ရတယ်တနားရီလောက်ဘာဖြစ်လာမလဲစောင့်နေရင်ကနေဘာမှဖြစ်မလာတာနဲ့ကျွန်တော်တို့လည်းရင်ကန်းကိုတွားကြည့်ဖို့ဆုံးဖြတ်ခဲ့တယ်အကုန်လုံးကတညီတညွတ်သေးဟုတ်တယ်ဘာမှလည်းမတွေ့ဘူးဘာမှလည်းမကြားရဘူးဘာမှလည်းပေါ်မလာဘူးလို့ပြောနေတဲ့အချိန်ဖုန်းတစ်လုံးကိုကျွန်တော်တို့ဖွဲ့ကြားကနေနိုင်ငံတစ်ခုစီကိုဥရီပြီးပြစ်ပေါက်လိုက်တယ်ကျွန်တော်လည်းအောင်းအောင်းတကြီးနဲ့ဟေးဘာကြီးလဲဆိုပြီးအော်မိသွားတယ်ခုံလာရဘက်ကိုကြီးလိုက်တော့ပိုးဝတ်တွေအုပ်လိုက်ကြီးကျွန်တော်တို့ဘက်ကိုလာနေရအောင်တွေ့လိုက်ရတယ်မီရှဲကတော့အကောင်လုံးဒီကနေမြန်မြန်ထွက်ကြမယ်လို့တတိလှမ်းပေးတယ်ကျွန်တော်တို့လည်းအနီးဆုံးထွက်ပေါက်ကနေပြီးတော့ဒုတိယတက်ကိုပြေးတက်ခဲ့တယ်အပေါ်တက်ကသေရန်လျှောက်တယ်လို့ပြောတဲ့ကြားခဲ့ပေမဲ့ပိုးဝတ်တွေတက်မလာနိုင်အောင်ပြေးတက်ခဲ့ရတယ်မောတွန်းလို့အသက်ကိုဖြည်းဖြည်းရှူနေရချင်းကျွန်တော်တို့နိုင်ငံဘေးကနေတရားရောက်လမ်းလျှောက်လာတဲ့တန်ကိုကြားလိုက်ရတယ်အတန်ကတဖြည်းဖြည်းနဲ့ပိုနီးလာတယ်ပြီးတော့ရှေးတန်းကိုနိုင်ငံတိုင်းလိုကနေကြားနေရတယ်အဲ့ဒီအချိန်မှာ Rich ကအရန်ကိုကြောက်ပြီးအခန်းတစ်ခုတည်းကိုပြေးဝင်သွားတယ်။ Shrek ကပါသူ့နောက်ကိုအမြန်ပြေးလိုက်သွားတယ်။သူတို့ဝင်ပြီးဆက်ရှင်ပဲအခန်းတကားကပိတ်သွားတယ်။ကျွန်တော်သူတို့ကိုအော်ခေါ်ခဲ့သေးတယ်။ဟဲ့အောင်လေငါ့ကိုမထားခဲ့နဲ့လေမပိတ်ထားနဲ့လေတကားဖွင့်ပေးကြအောင်လို့ပြောရင်းစောနာကရှည်တန်ကလုံးဝကိုရက်သွားတယ်။ဘာတမ်းမှမကြားရတော့ဘူး။ရုတ်တရက်ပဲအခန်းထဲကနေတယောက်ယောက်អော်တဲ့အတန်ကိုကြားခဲ့ရတယ်ကြားဖို့နဲ့ရိုက်တဲ့အတန်ကြီးပုံတွေနဲ့ပြပောက်တဲ့အတန်ကြီးအကုန်ရောနေကြတယ်သူတို့တွေရမ်းကိုကြောက်လန့်ပြီးအော်နေတဲ့အတန်ကိုကြားခဲ့ရတယ်ကျွန်တော်တကားကိုအတင်းဆွဲခွင့်ခဲ့တယ်နောက်ဆုံးတော့အော်တန်တွေလက်ရက်သွားပြီးတကားကလည်းပွင့်သွားခဲ့တယ်အခန်းထဲမှာခုံတွေကလေးပေါ်မှာပြန်ပြီးတယောက်ယောက်ကပြပောက်နေတယ်ဘယ်သူလုံးနေလဲဆိုတာကိုတော့မမြင်ခဲ့ရဘူးရှရက်ကငုတ်တုတ်လေးထိုင်ပြီးတငုံကိုတရီနဲ့တကားကိုမပြောနိုင်တော့ပဲတုံရင်နေခဲ့တယ်သူ့အောင်မှာလဲသေးခွက်ကြီးတစ်ခွက်ကိုတွေးခဲ့ရတယ် Rich ကတော့တင်းပေါက်ကနေခုံချပြီးတက်စီကိုကြိုးစားနေခဲ့တယ်ခုငါသိကျင်တယ်အခုငါသိကျင်တယ်ပဲအော်ပြောနေခဲ့တယ်ကျွန်တော်လဲငါကောင်လေးဒီကနေထွက်ကြမယ်ဆိုပြီးသူတို့ကိုအပြင်ကိုတွဲခေါ်သွားပြီးခါးမတွေကိုပြန်လာခဲ့ကြတယ်ကျွန်တော်တို့ခါးမတွေကိုရောက်ရင်တကားတွေကဖွင့်လိုက်ပိတ်လိုက်အတန်မျိုးစုံကိုပေးပြီးရှောင်နေခဲ့တယ်မီရှဲကဒါကြီးကိုရမ်းကြောက်စရာကောင်းတယ်တဲ့ကျွန်တော်တို့လည်းအောက်ကိုမြန်မြန်ပြေးဆင်းလာခဲ့တယ်အောက်ရောက်တော့ခါးမကြီးရဲ့တကားကပိတ်လျက်သားကြီးဖြစ်နေခဲ့တယ်ကျွန်တော်တို့တကားကိုကြိုးစားပြီး3ယောက်ပေါင်းဖွင့်ခဲ့ရတယ်
နောက်ဆုံးတော့တကားပွင့်သွားခဲ့တယ်ကျွန်တော်လည်းကားစီကိုအမြန်ပြေးသွားတယ်ကားနာကိုရောက်တော့ကြောချမ်းလာတာနဲ့ကျောင်းကြီးကိုတစ်ချက်ပြန်ကြည့်လိုက်နတ်လွာကစောနာစာသင်ခန်းရဲ့ပတင်းပေါက်မှာအရေးမဲတဲ့လူတစ်ယောက်ကကျွန်တော်တို့ကိုရက်ကြည့်နေတာကိုတွေ့ခဲ့ရတယ်အဲ့အချိန်မှာကျွန်တော်သိလိုက်ပြီကျွန်တော်လည်းအစစ်မှန်ကိုလက်ခံခဲ့လိုက်ပါတယ်ဒါဟာလူတွေပြောနေတဲ့တရေကျောင်းအုပ်ကြီးပဲဇလန်းလေးကတော့ဒီမှာတင်ပြီးပါပြီလူကြီးမင်းတို့လည်းတရေလျှောက်တယ်ဆိုတဲ့ကျောင်းလေးတွေကိုဝင်မကြည့်ဖို့ပြောရင်းကျွန်တော်ရဲ့ horror story လေးတွေကိုနှစ်သက်ရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပြီးသွားကြပါအောင်ဗျ